皆さんこんにちは。အားလုံးပဲမင်္ဂလာပါ။ OJLS nihongo 学校からようこそ OJLS Japanese Language School မှာကြိုဆိုပါတယ်။ဒီနေ့သင်ပေးမယ့်သင်ခန်းစာလေးကတော့ N5 beginner level မှာဂျပန်စာကိုပထမဆုံးစပြီးသင်ရမယ် grammar pattern လေးကိုသင်ပေးမှာဖြစ်ပါတယ်။はい、じゃあဒီဟာလေးက Minna の日本語မှာပါတယ်။ grammar pattern လေးနော်第1က lesson 1မှာပါတယ်။ဟာလေးကိုရှင်းပြပေးမှာဖြစ်ပါတယ်။အဲ့တော့Minnaの日本語မှာဆိုရင် Ranshu A မှာပါတာပေါ့နော်။はい、じゃあကြည့်လိုက်ကြအောင်။第1က lesson 1ဘုံပို grammar လေးကိုဘုံပိုလို့အတန်ထွက်ပါတယ်။ဘူးကို on ပေါင်းနော်ဘုံဘူးကို on ပေါင်းနော်ဘုံပို့လေးကို O နဲ့အတန်ရှိဆိုတော့ပိုဘုံပိုနဲ့အဲ့တော့ grammar ကိုဂျပန်လိုဘုံပိုဆိုပြီးတော့အတန်ထွက်ပါတယ်။ရမယ်နော်။はい、じゃあတော့စလိုက်ကြရအောင်။1番私はရေးထားတော့တာဟာလို့ရေးထားတယ်အတန်ထွက်တော့ဝလို့အတန်ထွက်ပါတယ်ဝါတာရှီဝဆိုတော့ကျွန်တော်ဒီမိုက်ကိုမီလာ dash ဒဲနဲ့စုနဲ့ပါပြီးတော့ဒဲစု dash လို့အတန်ထွက်ပါမယ်အဲ့တော့ကျွန်တော်ဒီ mic မီလာ dash ဆိုတော့ mic မီလာဖြစ်ပါသည်ဆိုတဲ့အဓိပ္ပာယ်အဲ့တော့ particle ဝလေးအဓိပ္ပာယ်ကဒီကဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်ဒီဒါမှမဟုတ်ကျွန်တော်ကဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ mic မီလာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်က mic မီလာဖြစ်ပါတယ်နှစ်ခုလေးတစ်ခုပြန်လို့ရတယ်ဒီကကြိုက်တာသုံးလို့ရတယ်နော်はい次ဆက်ကြည့်ရအောင်私は会社員ですကျွန်တော်ဒီ company ဝန်ထမ်းဖြစ်ပါသည်ကျွန်တော်ဒီ company ဝန်ထမ်းဖြစ်ပါသည်အဲ့တော့会社員က company ဝန်ထမ်းအဲ့တော့私ဆိုတာလေးကလည်း noun mic မီလာဆိုတာလေးကလည်း nounအဲ့တော့အရှိက noun ဒီအနောက်က noun ဖြစ်သည် noun ဝ noun does ဆိုပြီးတော့မှတ်လို့ရပါတယ်အဲ့တော့အဟုတ်ဝကြလေးကိုပြောချင်ရင်ဒီ pattern တိုင်းလေးသုံးလို့ရပါတယ်အဲ့တော့ positive sentence လေးပေါ့နော်အဲ့တော့အရှိက noun ဒီနောက်က noun ဖြစ်သည်ဆိုရင် noun ဝ noun does ဆိုပြီးတော့သုံးရပါမယ်ရမယ်နော်ဟိုက်ဆက်ကြည့်ရအောင်ဝမ်းဆန်ဝ particle ဝလေးဝိုင်းမယ်ချူကိုကိုဂျင် does ဝမ်းဆန်ဒီဝမ်းဆန်ကချူကိုကိုဆိုတာတရုတ်ဂျင်းဆိုတာလူမျိုးအဲ့တော့တရုတ်လူမျိုး does ဆိုတော့ဖြစ်ပါသည်တဲ့အဲ့တော့ဝမ်းဆန်သည်တရုတ်လူမျိုးဖြစ်သည်ဟိုက်ဆက်ကြည့်အောင်ဝမ်းဆန်ဝ isha does ဝမ်းဆန်သည် isha ဆရာဝန်ဖြစ်ပါတယ်တဲ့ရမယ်နော်ဟိုက်အားစိဒါအဟုတ်ဝကြလေးတွေသုံးမှဆိုရင်ဒီပတ်တိုင်းလေးသုံးလို့ရပါတယ် now ဝ now does အရှိက now သည်နောက်က now ဖြစ်သည်စတဲ့ပဲရမယ်နော်ဟိုက်ဂျာနိဗ္ဗာန်လေးကိုဆက်ကြည့်ရအောင်နိဗ္ဗာန်အဲ့တော့အဟုတ်ဝကြလေးပြီးဆိုတော့သိကြပြီနောက်တစ်ခုကပါလာမယ်အငင်းဝကြလေးလာမယ်ဝါတာရှီဝ particle ဝလေးဝိုင်းမယ် particles လေးတွေအကုန်လုံးဒီလိုလေးဝိုင်းပြီးတော့ပြသွားပြီမယ်နော်ခါရုရှုမတိုဂျာအာရီမာဆန်ဒီမှာဂျာအာရီမာဆန်သုံးမဟုတ်အောက်ကဒဲဝလည်းသုံးလို့ရဒဲဝအာရီမာဆန်နှစ်ခုလုံးသုံးရဒီမှာလည်းဒဲဟလို့တမ်းထွက်ဘူးနော်ဒဲဝလို့ပဲတမ်းထွက်ပါမယ်ဝါတာရှီဝခါရုရှုမတိုဂျာအာရီမာဆန်ကျွန်တော်ခါရုရှုမတိုမဟုတ်ပါဘူး私はカルシウムとではありません。ကျွန်တော်ဒီカルシウムとမဟုတ်ပါဘူး။ရမယ်နော်။はいဆက်ကြည့်ရအောင်။私は教師じゃありません。教師ကျောင်းဆရာအဲ့တော့ကျွန်တော်ဒီကျောင်းဆရာမဟုတ်ပါဘူး။အဲ့တော့အရှိက noun ဒီနောက်က noun မဟုတ်ဘူးဆိုရင် noun ဝ noun じゃありませんလေးကိုသုံးပြီးတော့အငင်း sentence လေးလုပ်လို့ရပါတယ်။အဲ့တော့ negative sentence ဖြစ်တဲ့ကြောင့်ဒီမှာနှုတ်ကလေးပြပေးထားတယ်။ရမယ်နော်။はいဆက်ကြည့်ရအောင်။အီဆန်ဝ particle ဝလေးဝိုင်းမယ်အမေရိကဂျင်ဂျာအာဒီမာဆန်လေးမြင်တာပါမယ်အောက်ကဒဲဝလေးလည်းမြင်တာပါမယ်အဲ့တော့အီဆန်ဝအမေရိကဂျင်ဂျာအာဒီမာဆန်တော့အီဆန်ဒီအီဆန်ကအမေရိကဂျင်အမေရိကလူမျိုးဂျာအာဒီမာဆန်မဟုတ်ပါဘူးတဲ့ဆက်ကြည့်မယ်အီဆန်ဝဂတ်ဆေးဒါမှမဟုတ်ဂါခုဆေးနှစ်ခုစလုံးအတန်ထွက်လို့ရတယ်နော်ဂတ်ဆေးလည်းဟုတ်တယ်ဂါခုဆေးလည်းဟုတ်တယ်အီဆန်ဝဂတ်ဆေးဒဲဝအာရီမဆန်အီဆန်ကကျောင်းသားမဟုတ်ပါဘူးတဲ့အဲ့တော့အငင်းဝကြလေးသုံးမှဆိုရင်ဒီပတ်တန်တိုင်းလေးသုံးလို့ရပါတယ်ဂျာအာရီမဆန်နောင်ဝနောင်ဂျာအာရီမဆန်လေးနဲ့သုံးရပါမယ်ရမယ်နော်အဟုတ်ဝကြအငင်းဝကြโอเคဆက်ကြည့်ရအောင်3番နံပါတ်3လေးကမေကုံဝကြလေးဖြစ်ပါတယ်အာနိုဒီခန်းကြီးလေးကဟီတိုလို့အတန်ထွက်ပါတယ်အာနိုဟီတိုနောက်ကခွန်းဆောက်ကဝိဒခန်းကြီးလေးကခတ်တာလေးဖြစ်ပါတယ်အာနိုဟီတိုဝခီမူရာဆန်ဒတ်ကတဲ့ဟိုးကလူကခီမူရာဆန်လာတဲ့ဒတ်ကခလေးကိုဝိုင်းထားပါမယ်မေကုံဖြစ်တဲ့အတွက်ကြောင့်နောက်ဆုံးမှာခလေးပါပါမယ်
အဲ့တော့ sentence ကနောက်ဆုံးစာကြောင်းရဲ့နောက်ဆုံးမှာခနဲ့ဆုံးတာဆိုသိကြတယ်ဒါ question သူ့မေးနေတယ်ဆိုတာဟာလေးသိရပါမယ် question နောက်မှာ full short လေးပါတယ်နော်ဟိုက်ဂျာအဲ့တော့ဟိုးကလူကခီမူရာဆန်ဟုတ်ပါသလားတဲ့မေးလိုက်တာနောက်တစ်ကြောင်းဆက်ကြည့်အောင်အာနိုဟီတိုဝါမာရီယာဆန်တက်စ်ကဟိုးကလူကမာရီယာဆန်လားတဲ့အာနိုဟီတိုဝါဒါးတယ်တက်စ်က okay ဒါးတယ်ဆိုတာဘာတူလဲ who who ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ဟိုးကလူကဒါးတယ်တက်စ်ကတော့ဘာတူပါလဲခင်ဗျာတဲ့အဲ့တော့မှပိုလိုက်ဖောင်နေနဲ့တုံးကြည့်ရအောင်အာနိုခတာပိုလိုက်ဖောင်ချင်းချင်းသုံးမှဆိုရင်နောက်ကဓာရရဲ့ပိုလိုက်ဖောင်ကဒူနာတာဖြစ်တဲ့အတွက်ကြောင့်အာနိုခတာဝါဒူနာတာတက်စ်ကဟိုးကပုဂ္ဂိုလ်ကဘာတူပါလဲခင်ဗျာရှာမယ်နော်အဲ့တော့မေကုန်းလေးမေးမှဆိုရင် sentence ကနောက်ဆုံးမှာခလေးနဲ့ဆုံးသက်ပြီးမေကုန်းမေးပါတယ်ရမယ်နော်ရေးတော့ခလေးရေးထားတာအတန်ထွက်တဲ့ခါကျတော့ဘာလေးနဲ့အတန်ထွက်သွားတယ်ကာဆိုတဲ့အတန်ပုံစံမျိုးထွက်သွားတယ်အဲ့ဒါလေးတချို့အတန်လေးတွေက changes လေးဖြစ်သွားတယ်နည်းနည်းလေးပြောင်းသွားတဲ့ဟာလေးရှိတယ်အဲ့ဒါလေးတစ်ချက် cue ဆိုင်ပြီးနားထောင်ကြည့်မယ်အဲ့တော့အာနိုဟီတိုဝါဒါးရတက်စ်ကရမယ်နော်ဟိုက်ရှုံးပန်လေးကြည့်ရအောင်ဝါတာရှင်ဝပါတီကယ်ဝလေးဝိုင်းမယ် I am seeing not လေးဝိုင်းမယ်ရှာ in does တဲ့နဲ့စုနဲ့ပါပြီ does လို့တန်းထွက်မယ်အဲ့တော့ဒါလေးကတော့ now က noun does ဆိုတဲ့ပုံစံမျိုးလေးမဟုတ်တော့ဘူးဘာလေးဖြစ်သွားလဲပါတီကယ် not လေးပို့လာပြီဟုတ်ပြီဒီပါတီကယ် not လေးအတိတ်ပဲဟာ e ရဲ့ possessive ကိုပြတာပိုင်ဆိုင်ခြင်းကိုပြတာလေးဖြစ်ပါတယ်အဲ့တော့ဝါတာရှင်ဝဆိုကျွန်တော်ဒီ I am seeing not I am see company ရဲ့ I am see company e ရှာ in does ဝန်ထမ်းဖြစ်ပါတယ်တဲ့ဟုတ်မနော်ကျွန်တော်ဒီ IMC company ရဲ့ဝန်ထမ်းဖြစ်ပါတယ်ဝန်ထမ်းကမှဘယ် company ရဲ့ဝန်ထမ်းလဲ IMC company ရဲ့ဝန်ထမ်းဖြစ်တယ်ဆိုတော့ပြောချင်တာရမယ်နော်ဟိုက်ကြာစကြည့်အောင်ခိုင်းနာဆန်ဝါလေးဝိုင်းမယ်ဖူဂျီဒိုင်ကခုနော်လေးဝိုင်းမယ် Gasedas ဟုတ်ပြီ Gasedas ဆိုကျောင်းသားဖြစ်တယ်ဘယ်သူကကျောင်းသားဖြစ်မှာလဲခိုင်းနာဆန်ကျောင်းသားဖြစ်မှာဟုတ်ပြီအဲ့ဒါကဘယ်ကျောင်းရဲ့ကျောင်းသားလဲဖူဂျီဒိုင်ကခုနော် Gase ဆိုဖူဂျီတက္ကသိုလ်ရဲ့ကျောင်းသားဖြစ်ပါတယ်တဲ့ရမယ်နော်ဟိုက်စကြည့်အောင်What does wa particle wa လေးဝိုင်းမယ် Sakura တိုင်းကခုနော်လေးဝိုင်းမယ် Sensitive What does the Sakura တိုင်းကခုနော် Sensitive ဆိုဆရာဖြစ်သည်ဘယ်ရဆရာလဲ Sakura တက္ကသိုလ်ရဲ့ဆရာဖြစ်ပါတယ် Sakura တက္ကသိုလ်မှာအလုံးလုံးတဲ့ဆရာဖြစ်ပါတယ်ရမလားအဲ့တော့ကျွန်တော်ကဘယ်ကျောင်းကကျောင်းသားဖြစ်ပါတယ်အဲ့တော့ဘယ်ကုမ္ပဏီကဝန်ထမ်းဖြစ်ပါတယ်ဟုတ်ပြီနော်ဘယ်နိုင်ငံကလာတယ်ဘယ်သူဖြစ်ပါတယ်ဆိုသုံးချင်တယ်ဆိုရင်ဒီပုံစံတိုင်းလေးသုံးလို့ရပါတယ်ရမလားโอเคじゃあဆက်ကြည့်အောင်ခေါ်ပန်းလေးဆက်သွားမယ်နော်ဟိုင်းနံပါတ်5လေးကြည့်အောင်စန်းတို့ဆိုစာဝပါတီကယ်ဝလေးဝိုင်းမယ်ဘူရာကြီးတို့ဂျင်ဒက်စ်ဒါလေးကတော့ now does လေးပါဟို number 1အချိပန်လေးနဲ့တူတာနော်အဲ့တော့ကျွန်တော်စန်းတို့ဆိုစာဝဆိုစန်းတို့ဆိုစာဒီဘူရာကြီးတို့ဂျင်ဒက်စ်ဘရာဇီးလူမျိုးဖြစ်ပါတယ်တဲ့မာရီယာဆန်မို့ပါတီကယ်မို့လေးဝိုင်းမယ်ဘူရာကြီးတို့ဂျင်ဒက်စ်မာရီယာဆန်မို့လေးအတိတ်ပြ also level ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။မာရီယာဆန် level ဘရာဇီးလူမျိုးဖြစ်ပါတယ်တဲ့။ရမလား။အဲ့တော့အနောက်က sentence မှာ level သူ level ဖြစ်တယ်ငါ level ဖြစ်တယ်ဆိုတာမျိုးသုံးချင်တယ်ဆိုရင်ရှေ့မှာရိုးရိုး sentence အချောင်းရှိရမယ်ဘယ်လိုမျိုးလဲ။သူဒီဒါဖြစ်သည်။အဲ့ဆိုသူ level ဒါဖြစ်တယ်ဆိုပုံစံမျိုးကိုသုံးမယ်။အဲ့တော့အရှေ့မှာရိုး sentence အချောင်းပါပါတယ်။အဲ့တော့မှဒီမှာဆိုရင်စန်တို့ဆူဆန်ဒီဘရာဇီးလူမျိုးဖြစ်ပါတယ်အဲ့တော့မှမာရီယာဆန်လဲပဲမာရီယာဆန်လဲပဲဘရာဇီးလူမျိုးဖြစ်တယ်ဆိုတော့ပြောလိုက်တာရမယ်နော်ဆက်ကြည့်မယ်အာနိုဟီတိုမိုဘရာဇီးလူဂျင်တက်စ်ဟိုးကလူလဲပဲဘရာဇီးလူမျိုးဖြစ်ပါတယ်တဲ့ရမယ်နော်အဲ့ဆိုရင်ဟောဝါကြညင်ဝါကြမေကွန်ဝါကြပြီးတော့ရင်ပိုင်ဆိုင်ချင်းပြတာဘသူရဲ့အကြောင်းဘယ်ဟာအကြောင်းသားဘယ်ဟာရဲ့ကုမ္ပဏီရဲ့ဝန်ထမ်းရမယ်နော်ဘယ်ကုမ္ပဏီရဲ့ဝန်ထမ်းဆိုတာလေပြီးရင်နောက်တစ်ခုကဒီမှာသူလဲပဲဖြစ်တယ်ဆိုရင်ပါတီကယ်မို့လေးနဲ့တုံထားတယ်ရမယ်နော်ဟိုက်ဂျာရော့ခုပန်လေးစကြည့်အောင်ရော့ခုပန်လေးကတဲရဆာချန်ဝပါတီကယ်ဝလေးကိုဝိုင်းမယ်တဲရဆာချန်ဝ Q siders ဒါလေးကလည်း noun does လေးပဲဖြစ်ပါတယ်ဒါပေမဲ့ဒီ noun does လေးကကြာဘာလေးကိုညွှန်ပြသွားလဲအသက်လေးကိုညွှန်ပြသွားတာဖြစ်ပါတယ်တဲရဆာချန်ဝဆိုတဲရဆာချန်ဒီ Q siders 6နှစ်ဖြစ်ပါတယ်တဲ့တာရောချန်ဝပါတီကယ်ဝလေးဝိုင်းမယ် hat siders hat ချီလို့တန်မထွက်ပါဘူး hat side လို့တန်ထွက်ပါမယ်အဲ့တော့တာရောချန်က8နှစ်ဖြစ်ပါတယ်တဲ့အာနတ်တာဝပါတီကယ်ဝလေးဝိုင်းမယ် nan siders ကအသက်ပတ်နဲ့လည်းလို့မေးခွန်းမေးမှဆိုရင် nan side လေးနဲ့မေးမယ်အနာတာဝ nan siders ကမေးခွန်းဖြစ်တဲ့ကြောင်းနောက်ဆုံးမှာခလေးနဲ့ဆုံးသက်ပါမယ်အဲ့တော့မှပိုလိုက်ဖောင်လေးနဲ့မေးချင်တယ်ဆိုရင်အနာတာဝ oi kuzudas ကသင်ရပတ်နှစ်လေးရမယ်နော်ဟိုက်ဆိုရင်
ညာလေးတွေကိုတစ်ခုချင်းစီ example လေးတွေကိုသိတဲ့ vocabulary လေးထည့်ပြီးတော့ exercise လေးလုပ်ကြည့်ပါမရတာနားမလည်တာရှင် comment box လေးမှာရေးထားပြီးလို့ရပါတယ်ဟိုက်じゃあအစဉ်今日はここまでですねဆိုဒီနေ့ကတော့ဒီနေ့လောက်ထိပဲတော့ပါမယ်ဟိုက်じゃあお疲れ様でしたまた会いましょうねバイバイ